White Angel လို့ချက်စနုတ်ခေါ်ခဲ့ရတဲ့မြန်မာအမျိုးသမီးဘောလုံးအသင်းဟာမြန်မာဘောလုံးအဖွဲ့ချုပ်အမှရှိတဲ့မြန်မာနိုင်ငံကိုစားပြုအမျိုးသမီးလေရွေးစင်ဘောလုံးအသင်းပဲဖြစ်ပါတယ်။ပထမဆုံးနိုင်ငံတကာပြိုင်ပွဲအနေနဲ့1995ခုနှစ်မှာဖိလစ်ပိုင်အမျိုးသမီးအသင်းနဲ့ရှင်ပိုင်ခဲ့ပြီးဒီပိုးစီတည်ကြခဲ့ပါတယ်။ဂိုးအပြည့်စုံနိုင်တဲ့ပွဲဟာ2004ခုနှစ်မှာ Maldives အမျိုးသမီးလေရွေးစင်အသင်း2016ခုနှစ်မှာ Timor Leste လေရွေးစင်အသင်းတို့ကို18ဂိုးဂိုးမရှိနဲ့နိုင်ပွဲရခဲ့ပြီးကိုယ်အပြည့်ဆုံးရှုံးတဲ့ပွဲက2016ခုနှစ်မှာတောင်ကိုရီးယားအမျိုးသမီးလေရွေးစင်အသင်းကို12ဂိုးဂိုးမရှိနဲ့ရှုံးခဲ့ပါတယ်။လက်ရှိကမ္ဘာအဆင့်သတ်မှတ်ချက်မှာတော့နံပါတ်43နေမှာရှိနေပါတယ်။မန္တလေးမြို့မန္တာတီရီအားကစားကွင်းကတော့အင်ဝင်းဖြစ်ပြီးအင်ဝင်းဝဆုံအနေနဲ့အင်ဂျီနီပေါင်းမိနီဝေးကွင်းဝဆုံအနေနဲ့ကတော့အင်ဂျီဖြူပေါင်းမိဖြူပါ။အရှိတောင်အရှာအားကစားပြိုင်ပွဲစီဂိမ်းမှာတော့ရွှေတိရစ်တစ်ခါမှမရရှိခဲ့ဘူးလို့နဲ့ငွေတိရစ်၄ချိန်နဲ့ကြေးတိရစ်၅ချိန်ရရှိခဲ့ပါတယ်။ရှိတော့အရှာအမျိုးသမီးဘောလုံးပြိုင်ပွဲ AFF Women's Championship မှာတော့2004နဲ့2009ခုနှစ်မှာချန်ပီယံအကြိမ်ဖြစ်ခဲ့ပြီး2017 2012နဲ့2015ခုနှစ်တွေမှာတော့ဒုတိယဆုရရှိခဲ့ပါတယ်။အရှာအမျိုးသမီးဘောလုံးပြိုင်ပွဲ AFC Women's Asian Cup မှာတော့၄ချိန်ဝင်ရောက်ရှင်သန်ခဲ့ပြီးပြင်မဲ့အုပ်စုအဆင့်အနေကျော်လွန်နိုင်ခြင်းတော့မရှိခဲ့ပါဘူး။ကျမတို့ရဲ့အဖြစ်အပျက်သမီးလေးများကိုအားပေးလိုက်ကြပါစို့။